Hello, ladies and gentlemen. ကျွန်တော်ဟန်ဒလာနဲ့ပတ်သက်ပြီးတော့ဟန်ဒလာကနေပြီးတော့ main thread ကို message ပို့တာလေးလေ့လာပြီးတော့ဒီသင်္ကန်းမှာကျွန်တော်တို့ကဘာကိုလေ့လာမလဲဆိုတော့ပြောင်းပြန်ပြန်လေ့လာမယ်။ main thread ကနေပြီးတော့ဟန်ဒလာကို message ပို့တာကိုသွားလေ့လာမယ်။အဲဒါကြောင့်ကျွန်တော်တို့မှလာပြီးတော့ project တစ်ခုတည်ဆောက်ထားတယ်။ project ဒီမှာဘာမှမပါဘူး button လေးတစ်လုံးပဲပါတယ်။အဲဒီ button ကို click လိုက်တဲ့အခါကျရင် stuck sending message ဆိုတဲ့ method ကိုခေါ်မယ်။အဲဒီ method က stuck sending message ဆိုတဲ့ဒီ method okay စာပါမမရှိခုကျောင်းအလုပ်စလုပ်မယ်အရင်ဆုံးကျွန်တော်ကဟန်ဒလာမှာဟန်ဒလာကနေပြီးတော့ကျွန်တော်က main thread ကို message ပို့တာလုပ်ပြီးွားရဲ့အခုက main thread ကနေဟန်ဒလာကို message ပို့မှာဆိုတော့ကျွန်တော်က thread တစ်ခုအရင်တည်ဆောက်ကြမယ်အဲ့တော့ thread ကိုတည်ဆောက်တဲ့အခါမှာကျွန်တော် class my thread extra implement မလုပ်ဘူးမသိဘူးတည်ထားပါ extra thread လို့ပဲကျွန်တော်တစ်ချက်လုပ်ထားမယ်အဒီလိုလိုလည်းဘာမှမဖြစ်ဘူးကျွန်တော်သူ့မှာ public သူ့ရဲ့ override method ဖြစ်တဲ့ run ကိုတစ်ချက်ခေါ်ထားလိုက် goodအဲ့ဒီ run method ထဲမှာကျွန်တော်တို့ဘာလုပ်မလဲဆိုတော့ super.run ကိုမခေါ်တော့ဘဲနဲ့ဘာလုပ်မလဲဆိုတော့အရင်ဆုံး looper တစ်ခုဖန်တီးမယ် loop ရ looper looper.py sorry looper ကိုကျွန်တော်က import မလုပ်လိုက်လို့ enter ပြန်ခေါက်ထား looper looper ဆိုပြီးတော့ကျွန်တော် android က looper ယူလိုက်မယ် dot ဆိုပြီးတော့ prepare looper ကိုစတင်ပြင်ဆင်တယ်ဒီ looper ကကျွန်တော် message တွေကိုလက်တင်ခံတာကိုကြည့်လိုက်မယ်အဲ့ဒီ looper တုံးပြီးတော့ပဲ looper looper.loop ဆိုပြီးတော့ဒီ loop အထဲမှာ message ဒီ handler ထဲမှာရှိတဲ့ message တစ်ခုစီကိုကျွန်တော် looping လုပ်ပြီးအပြည့်ထုတ်လိုက်မယ်။အဲ့တော့ handler တိဆောက်ဖို့လိုတယ်ကျွန်တော်ပြောခဲ့ပြီးပါပြီ။ handler ကသူ့ကိုတိဆောက်တဲ့ class ပေါ်မှာ run နေတယ်။အဲ့တော့ကျွန်တော်ကဒီ outer class မှာလာတိဆောက်မယ်။ handler handler အဲ့ဒီ handler မှာအောက်မှာကျွန်တော် public void run နေမှာ instance ဟို initialize လုပ်လိုက်မယ် import method ဒီမှာ import method class မှာ handler android was handler handler x equal to new handler ဆိုပြီးဒီမှာလာပြီး instantiate လုပ်လိုက်မယ်။ reference လုပ်လိုက်မယ်ပေါ့နော်။ reference လုပ်လိုက်ရင်ဒီ handler ကဒီ main thread ရဲ့ background thread ရဲ့ run နဲ့မှာ run နေအတွက်ကြောင့် background thread မှာ run တာဖြစ်နေပြီ။အဲ့ background thread မှာ run နေတဲ့ handler ကို message ပို့ရင် handler ကလက်တင်ခံမယ်။ looper က handler ရဲ့ရှိတဲ့ message တစ်ခုစီကို looping around လုပ်ပေးလိုက်မယ်။ okay ရပြီ။ဒါဆိုကျွန်တော်ကအဲ့ thread ကိုလမ်းခေါ်ဖို့လိုနေတယ်။ဒီအတွက်ကြောင့်အပေါ်မှာလာပြီးတော့ global variable ပဲ private my thread လို့ကျွန်တော်ပြောလိုက်မယ်။ဒါက declaration လောက်တာအဲ့တော့ thread x equal to my တေးချာရေးဒီ thread အဲ့ my thread ဆိုပြီးတော့ thread ကိုစတင်မှုလို့ရတဲ့အတွက်ကြောင့် thread.str destruct ဆိုပြီးစတင်လိုက်မယ် my thread ဆိုဘာပြောရလဲကျွန်တော်တို့ဒီ thread ကိုလမ်းခေါ်တာပါ thread x equal to my thread ဆိုပြီးတော့အခုကျွန်တော်ဘာလုပ်လို့ရပြီလဲဒီ main method ကနေပြီးတော့ကျွန်တော်တန်ဖိုးတွေလမ်းပို့လို့ရပြီဒီ pattern မိတ်ဆွေတို့သိရတဲ့အတိုင်း main method မှာ main class မှာ run နေ pattern ဖြစ်တဲ့အတွက်ကြောင့်အဲ့ pattern ကနေကျွန်တော်စာရလမ်းပို့မယ် message တစ်ခုခုအဲ့တော့ဘယ်လိုလမ်းပို့မှာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ my thread ကိုလမ်းပို့မှာအဲ့တော့ my thread ကအဲ့ရဲ့ object ဖြစ်တဲ့ thread. handler. ဆိုပြီးတော့သူ့ကို posting လမ်းလုပ်ပဲ new runnable object တခုလိုတဲ့ကြောင့် runnable object တခုပေးလိုက် okay လမ်းပို့မယ့် demo ကိုကြိုက်တဲ့ demo ပို့လို့ရတယ်ကျွန်တော်တို့ကအခုဒီ run method ထဲမှာအလုပ်လုပ်လို့များအားလုံးကဘာမှအလုပ်လုပ်တာနဲ့အတူတူပဲလေဒီ looper ထဲမှာအလုပ်လာလုပ်နေတဲ့အတူတူပဲအင်းတော့ကျွန်တော် log log.d ဆိုပြီး debug message တခုပို့မယ် koali ya kola ဆိုတဲ့ tag နဲ့ k အားလုံးအကြီးနဲ့ရေးလိုက်မယ် koali ya kola ဆိုတဲ့ tag နဲ့ဘာလို့ဒီမလဲဆိုတော့ကျွန်တော်ဘာမှမယူသေးဘူးလောလောဆယ် thread ရဲ့တိကျရေး thread. current thread ကိုလိုက်ယူမယ် current thread အဲ့ current thread ရဲ့ name ကိုလိုက်ယူမယ် thread ရဲ့နာမည်ပါလဲလို့အဲ့တော့ message တွေတော့ပေါ့မှာ button တစ်ခု click တစ်ချက်နေတိုင်းမှာကျွန်တော် thread. handler ဆိုပြီးတော့ handler ကိုလမ်းခေါ်တယ် handler ကိုလမ်းခေါ်ပြီးအဲ့ဒီဘယ် handler ကိုလဲကျွန်တော် thread ထဲက handler အဲ့ thread ကပါလဲ my thread เนาะ my thread class ထဲက handler ကိုလမ်းခေါ်တယ်ပြီးရင် message တစ်ခု posting လုပ်ပေးတယ် message ကဘာ message ရဲ့လဲဒီ thread ရဲ့ current name ပေါ့ဗျာเนาะ current thread ရဲ့ name လမ်းပို့ပေးတယ်အဲ့ဒါကို looper တစ်ခုစီအလုပ်လုပ်သွားလိမ့်မယ်ကျွန်တော် save ပြီးတော့ PN run တစ်ချက်လုပ်ကြည့်မယ် generate motion နဲ့ကြာပါသလိုကျွန်တော်ခါပိတ်မယ် okay ရပြီရတော့ကျွန်တော် generate motion နဲ့တစ်ချက် run ချလိုက်မယ် base aim ကကျွန်တော်လွှတ်သက်ဖြတ်နေတယ်တော့ကျွန်တော်မြင်အတောင်နည်းနည်းမြင့်မြင့်ပြီးပြောနေရတယ်ပေါ့เนาะအဲ့နံပါတ်1ကျွန်တော်တို့ debugging လုပ်ချင်တာပါတယ် debugging လုပ်ချင်တာက sorry debugging လုပ်ချင်တာကတခါတည်း filtering တော့လုပ်မယ် cola ကို debugging လုပ်ချင်တာအဲ့တော့ koali ya cola ဆိုတဲ့ tag အတိုင်း package name တွေပါတယ်လိုရရင်ပေးပါလောဆိုတော့မလိုအောင်မပေးနဲ့ကျွန်တော်က log level က debug မှာထားတယ်ပြီးရင်ကျွန်တော် button ကိုတစ်ချက်နှိပ်တိုင်းမှာ thread ရဲ့နာမည်ကိုပေးရမယ်ကြည့်လိုက် thread 187 ਨੇ နောက်တစ်ချိန် clean နှိပ်လိုက်ရင် thread နာမည်ပြောင်း thread က187လို့ပြနိုင်မယ်နာမည်တော့မပြောင်းဘာကြောင့်လဲ thread ကဒီ thread တစ်ခုပဲအလုပ်လုပ်နေလို့အဲ့တော့button ကိုနှိပ်လိုက်တိုင်း thread တစ်ခုပြရဲဆိုတော့ message ကိုကျွန်တော်ပြသိချင်လို့အဲ့ thread ကတစ်ခုတတိထားမှာဒီ thread ကဘယ်thread name ကဘယ် thread name လဲဟဲ့ thread name ဟဲ့ thread name မှာ harry message run နေတာလို့ပြောတာအဲ့တော့ပြောချင်တာက
truck to call in my class my truck yame aika ma handler ဆိုတဲ့ object ကို call ပြီးတော့ handler object မှာ posting message posting လုပ်ပေးတယ်အဲဒီ handler မှာရှိတဲ့ message တွေကို looper တစ်ခုစီ looping လုပ်ပေးပြီးတော့ကျွန်တော်အဖြေရလာတာဒီစဉ်ကစားတလောက်ပါပဲဘာမှမခက်ပါဘူးဒါပေမဲ့မိတ်ဆွေတို့ပြောင်းပြန်ပြီးတော့အလုပ်လုပ်တတ်အောင်လည်းသင်ပြပေးရပါကျေးဇူးများတင်ပါတယ်ဝိုင်ဖိုင်ကိုလာပါ codomania.com ပါ